င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ23ရက်နေ့မှာကြက်ရောက်တဲ့ဝင်းနေရှင်များကတော့မန္တလေးမှမတီတာဦး30မှာပဲမညိုလွင်ဦးရွှေဘုံမှအောင်စော်မြင်းရန်ကုန်မှထိုက်ထိုက်ဝင်းမြင်းမင်းကဲမှယူယူထွေးကညို့ကွင်းမှကိုမိုင်းဝေတို့ပဲဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ23ရက်နေ့မှာကြက်ရောက်တဲ့မွန်းနေရှင်များကြည့်ရှုနားဆင်အပင်းနေကြသူများအားလုံးပေါ့ဖះရှင်ရဲ့ကောင်းကြီးများစတဲ့တဘူတို၍ခံစားရပါစေကြောင်းအရှတမတရားမြန်မာပိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်လွယ်ကြီးသီဆိုထားတဲ့မိကွယ်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်Say the long da the king to a gamni Nay charge ne to sigamni the king lord on me Nya twa pesa chito ne ya to Go ro shine nai nan di zeni Ya ro da nai show me Lord of the same name of the one gamni Go shout and cry Puro sheye mi gwe pise mi Hey ma say ne Diyo dwe diyo yetu Dilong da miyane tu sa na mi Dikin diyaro ne mi Dikin dwe she se Amyeran ye ye mi Roshiye kaigan tinze Ya rota dai shami Ludo go seni nama te won kami Kin ga rota wa go shala kwami Roshiye mi kwa tseni
တမလေခန်းကြီးလေခန်းငယ်14မှ21တိများစွာသောလူတို့သည်ငါတို့အကြားတွင်ပြည်ပြောက်ခဲ့သောအကြောင်းအရာတို့ကိုမှတ်တမ်းတင်ရန်အားထုတ်ခဲ့ကြ၏ထို့သောအားထုတ်ရ၌အစာဦးကပင်မျက်မြင်သက်သေများဖြစ်ကြပြီးတုတ်တော်ထွက်စကားအတွက်အမှုတော်ဆောင်ဖြစ်ခဲ့သူများကငါတို့အားလက်စစ်ကမ်းပြောခဲ့သည့်အတိုင်းရေးသားနိုင်ရန်ကြိုးပမ်းခဲ့ကြ၏ထို့ကြောင့်မုံမြတ်သောတီအိုဖီလူသာဒီလဲထုတ်ဖြည့်ရဲ့အလုံးစုံတို့ကိုအချေယူ၍တေချာစွာလေ့လာခဲ့ပြီးနောက်တင့်အတွက်အစဉ်အတိုင်းရေးသားပေးလီတင့်လျော်ပြီးဟုကာယူဆိုင်ဤသို့ဖြင့်တင်းသည်တေချာနာခဲ့ရသောအကြောင်းအရာများနှင့်သက်ဆိုင်သည့်အမှန်တရားကိုသိရှိနားလည်နိုင်ပေလိမ့်မည်ထိုအခါယေရှုသည်ဝိညာဉ်တော်၏တကိုးနှင့်ပြေဝါလဲဂါလိလျာနယ်သို့ပြန်လာတော်မူ၏ကိုရောဤသတင်းတော်သည်လဲထိုဒေသတစ်လျှောက်လုံးတွင်ပြန့်တက်သွားလေ၏ကိုယ်တော်သည်သူတို့၏တရားစီရင်ပြ၌သူတင်တော်မူ၍လူအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြ၏ထို့နောက်ကိုရော့သည်မိမိကြီးပြည့်ခဲ့သောနာဇရက်မြို့သို့ကြောက်လာတော်မူသောအခါမိမိ၏ထုံးစံအတိုင်းဥပုံ၏၌တရားစီရင်ချဲ့သို့ဝင်တော်မူ၏ကိုရော့သည်စံစာဖတ်ရှုခြင်းကထတော်မူလျင်သူတို့သည်ကိုရော့အားပရောဖက်ဣဇာရိယ၏ကျမ်းကိုပေးကြ၏ကိုရော့သည်စံစာလက်ကိုဖွင့်လျင်တွေ့တော်မူသောကြက်ချက်မူကသာရဖျားသခင်၏ဝိညာဉ်တော်သည်ငါ့အပေါ်၌ရှိတော်မူ၏အကြောင်းမူကစေရသားတို့အားဝတ်ပြုတ်စရာတည်းကိုဟောပြောစေခြင်းကကိုတော်သည်ငါ့ကိုစီဖြင့်လိမ့်ကြတော်မူပြီးချုပ်တော်ခံရသောသူတို့အားလူချင်းချင်းကိုကြင်ညာရနှင့်မျက်စိမမြင်သောသူတို့အားမျက်စိအလေးကိုပေးရန်၎င်းဖိတိုက်ခံရသောသူတို့အားကယ်တင်စေခြင်းက၎င်းသာရဖျားသခင်၏ကျေးဇူးတော်ပေကလိုင်းနှစ်ကိုကြေညာရဲ၎င်းကိုရော်သည်ဘာကိုစေလွတ်တော်မူ၏ဟုသောကြံပိုက်ကိုဖတ်ကြားတော်မူ၏ထို့နောက်ကိုရော်သည်စံစာကိုလိတ်ပြီးလျှင်ရေးကိုတရားစီရင်မှုအားပြန်ပေး၍ထိုက်တော်မူ၏တရားစီရင်၌ရှိသောလူအပေါင်းတို့သည်လည်းကိုရော်ကိုစစ်စစ်ကြည်နေကြ၏ထို့အခါကိုရော်ကယခုသည်တို့ကြားရသောကြံစကားသည်ယနေ့ပင်ပြည့်စုံခြင်းရောက်လေပြီဟုပိတ်တော်မူ၏ဆောင်နေကလာဆိုရင်သူတို့နေကိုမမြင်ဘူးကြောင်းနေကိုတွေ့မြင်ရဘူးအင်မတန်မှရှားပေါင်းပါတယ်အဲ့လိုအချိန်မှာတရက်တလေလေးများနေလေးနဲ့နဲ့လေးပေါ်ထွက်လာပြီဆိုရင်လူတွေကဝမ်းသာအားရနဲ့အပြင်ထွက်ပြီးမှအော်ဟေးကြတယ်နေကိုစိုက်ကြည့်ပြီးမှသူတို့ပြောကြတယ်ဆိုတဲ့ဖြစ်ဖြစ်တွေကြားဘူးပါတယ်ဟောကနေ့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီလိုတိုင်းတာတွေရှိတယ်ဒီရက်ပတ်တည်းမှာမိတွေခဏခဏပြက်တယ်ဟောမိလာပြီဆိုဝါတဲ့လူတွေအားရပါရအော်ဟေးကြတယ်ဘာဖြစ်လို့လဲလူတိုင်းလူတိုင်းကအလင်းနဲ့မှပဲအလုလုကြရတယ်။စာဖက်တာပဲဖြစ်စေခီးသွားတာပဲဖြစ်စေတခြားချက်တာပြုတ်တာဘာပဲလုလုအလင်းမှပဲလုလုအဆင်ပြေဆုံးပဲဖြစ်ပါတယ်။ဒါကြောင့်မလို့လူတွေကအလင်းကိုပဲခုံမင်းကြတယ်အလင်းကိုပဲတံပိုးထားကြတယ်။အလင်းကပဲလှုပ်ချင်တဲ့အရာအားလုံးကိုပြုမှုဆောင်ရွက်ဖို့ကအခွင့်အလမ်းရှိပါတယ်။ဒီကနေ့ဘုရားရှင်နေပြောခဲ့သေးတယ်ငါဟာအလင်းပြေးဖို့ကြောက်လာတယ်။သူပြောချင်တဲ့အရာမျက်စိအလင်းတစ်ခုလည်းနေမကပါဘူး။ပြန်ရှင်ပေးခြင်းနဲ့အလင်းကျေးဇူးတွေအများကြီးရှိပါတယ်။နောက်အိဒီယာနဲ့မှာနေငယ်ကျွန်တော်တို့ပြန်ကြည့်မယ်ဟိစင်ဒီယောဂဝေနာခံစားနေရတဲ့ပုဂ္ဂိုလ်အားလုံးတွေကျမ်းမာခြင်းအလင်းကျေးဇူးကိုပြန်ရှင်ပေးခဲ့ပါတယ်။နောက်ခြေကျိုးလက်ကျိုးတွေဆွမ်းအားနားမကြတဲ့ပုဂ္ဂိုလ်တွေအနာကြီးယောဂတွေနောက်ဆက်တဲ့
ယောဂဝေဒနာခံစားနေတဲ့အမိုင်းမောင်တွေကဒီမှာကျမကျင်လေးကျေးဇူးကိုပြန်ရှာပေးခဲ့တယ်။နောက်ကောင်းတဲ့တခုကိုရီးယားနိုင်ငံကိုရောက်တဲ့ချိန်မှာတပည့်တော်ကိုသတိရပါလို့ပြောတဲ့ချိန်မှာ Hope ဆိုတဲ့သူ့ရဲ့မျှော်လင့်ခြင်းလင်းကိုပေးခဲ့တယ်။ကောင်းပြီဒီကနေ့သင်ဟာငါနဲ့အတူပါရာဒီစုပုံမှာရှိလိမ့်မယ်ဆိုတဲ့မျှော်လင့်ချက်ရောင်ခြင်းလင်းကျေးဇူးကိုပြန်ရှာပေးခဲ့တယ်။နောက်ကောင်းတဲ့ဆာမာရီတန်ဖြစ်ပြမှာလည်းဒီလိုပဲကယ်သူမဲ့နေတဲ့ချိန်မှာနော်ဆာမာရီတန်တယောက်ရဲ့ပြမှုခြင်းအဖြစ်သူရဲ့ချစ်ချင်းမေတ္တာတွေဝင်ငှားလိုက်ခြင်းအဖြစ်ဒီပုဂ္ဂိုလ်ခံစားနေတဲ့ယောဂဝေဒနာပျောက်ကင်းသွားခဲ့တယ်။နော်လိလူရှူခြင်းဆိုတဲ့အဖြစ်အပျက်ကနေပြီးမှချစ်ချင်းမေတ္တာလင်းကျေးဇူးကိုဖျားရှင်ဟာပြခဲ့တာဖြစ်တယ်။ပုံသက်တွေတွေပြောကြားခဲ့တယ်ဟောကြားခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဖျားရှင်ကလောကမှာအလင်းတွေအများကြီးပေးခဲ့ပါတယ်။နော်စာခေယုလိုပုဂ္ဂိုလ်တွေအခွန်ခံဆိုတဲ့ဘဝအတ္တရဲ့အမိုက်မောင်းနေရနေပြီးမှနော်ပစ္စည်းဥစ္စာမတ်မောနေတဲ့ဖြစ်ချင်နေရနေပြီးမှအခွန်ခံဘဝတွေမှာရွေးနှုတ်ခဲ့တယ်အလင်းတွေကိုဖျားရှင်ခေါ်ဆောင်ခဲ့တာပဲဖြစ်ပါတယ်။နောက်ဆုံးသူကိုယ်တိုင်ရှင်ပြန်ထမြောက်ခြင်းအပြင်ကျွန်တော်တွေတေခြင်းဆိုတဲ့အမိုင်းမောင်းနေပြီးမှရှင်ပြန်ထမြောက်ခြင်းဆိုတဲ့လင်းကျေးဇူးကိုဖျားရှင်ပေးခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ဒီနေ့ကျွန်တော်တို့တွေကိုလည်းဖျားရှင်ဒီအမွေတွေကိုဆက်ပြီးမှဆက်ခံဖို့ဖျားရှင်တိုက်တွန်းနေတာပဲဖြစ်ပါတယ်။သင်တို့ဒီလောကရဲ့အလင်းဖြစ်ကြပြီ။လောကရဲ့အလင်းဆိုတဲ့အတိုင်းပဲကိုယ့်ရဲ့အပျော်အဆိုးအပြုမှုအနေထိုင်အားဖြင့်ခရစ်တော်ကိုပုံဖော်ပြနိုင်အောင်မှာပဲဖြစ်ပါတယ်ခရစ်တော်ကိုပုံဖော်ပြအောင်မှာပဲဖြစ်ပါတယ်ခရစ်တော်ကိုမိမောင်းထိုးပြနိုင်အောင်မှာပဲဖြစ်ပါတယ်ဒီကြောင့်မလို့ဓမ္မမိတ်ဆွေတို့ကိုကိုယ်တိုင်လည်းပဲအမှောင်ထဲမှာမနေပါနဲ့အလင်းကိုထွက်ခဲ့ပါအလင်းကိုထွက်ခဲ့ပါအလင်းရှင်ရကြိုးဆူနေပါတယ်ဒီလိုပဲကိုကိုယ်တိုင်လည်းတပါးသူကိုအလင်းပြနိုင်အောင်ကျွန်တော်ကြိုးစားမှာပဲဖြစ်တယ်တတိယအနေနဲ့တော့အမှောင်ထဲမှာယနေ့အထိမိုက်နေတဲ့ကြီးမိုက်ကြီးတွေအများကြီးရှိပါတယ်ဒါကြောင့်မလို့ဒီအမိုက်မောင်တွေကနေပြီးမှအမှန်တရားဆိုတဲ့အလင်းကိုမြင်နေအောင်ကျွန်တော်တို့ဆက်ပြီးဆူတောင်းနေအောင်မှာပဲဖြစ်ပါတယ်။သူတို့အမှောင်တွေကနေပြီးမှအလင်းကိုယုံထက်နိုင်တဲ့တက်တီတွေရှိနေအောင်အမှားကိုအမှားမှန်သိအောင်အမှန်ကိုလက်ခံရနိုင်တဲ့တက်တီတွေရှိနေအောင်ဒီအလင်းကျေးဇူးတွေရရှိဖို့သူတို့ရဲ့ level ပဲခဏဆက်လက်ပြီးမှပူဆော်ဆူတောင်းသွားကြပါစို့။saga nya tai adoni tu shi ro mu nirana ma be kwe kwe ga lu sao ma jin ye kaung ji nya khan sa ye chei mai de dai ma le ye twa yin chi wan sendega je ne vivre ni lego si je te cache ga ne te tendo jesu do di snow to ne mieran si di snow to twa ne ran si di towers and i'm a pian le di ne Thousand men
ဆူတောင်းမြတ်တာညီချမ်းရဲ့အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချမ်းရဲ့အတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည် ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းထဲမှာကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြတ်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချိုးခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောညီချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမိအကြောင်းတရားပြတတ်မှုဤနေမင်းဖြစ်တော်ကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် Yeah.
မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမတရားအသံဝင်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အသံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ